두더미 민화가 된다고. 저는 두더미마 아메리칸 비로소 뉴욕 지사의 음악이 유단인 유인의 디모크라시 등 후병이 더 샤무 강수의 저는 폴리시 대자도 피바래 1989년 마비마 퍼시게레 마비의 두디야 인하 아치종 대칸 파티 피데 루공대 디모크라틱 파티의 퓨리 듀엠무공 우모헤이고 미국 내진 말이에요. 우모헤이야 1989년 동산수지네 인인이 마비 특권 해내래 나가 이동 샤무리마 인인이 레드웨어 성역 캐라고 저는 띄어 봐래. 나자모로 동산수지 소소 강상도와 1988년 사비 님마 더마이마 사딘 보고라디요. 신이다이 24년 동안 မြန်မာပြည် ဒီမိုကရေစီ လှုပ်ရှားမှု အရေးတော်အတွင်းမှာ ဒေါ်စန်းစုကြည်ရဲ့ အခမ်းအနား ဘယ်လောက်အထိ အရေးပါ အရာရောက်ခဲ့ပါလဲ ဘယ်လောက်အထိ အရေးပါ အရာရောက်နိုင်လေဦးမယ်လို့ ဒေါ်စန်းစုကြည်ရဲ့ အတိတ် ပစ္စုပန် အနာဂတ်ကို ခမန်းသုံးသပ်ပြီးပါခင်ဗျာ သုံးသပ်နိုင်လိမ့်မယ် ပုံပုံလို့လည်း ထင်လို့ဒီမေးခွန်းကြုံနေကြပါ ဒေါ်စန်းစုကြည်ဟာ အမ်ပန်ကို ကျွန်တော်တို့ ဆက်တွေ့တဲ့အချိန်မှာ ကျွန်တော်တို့ ခင်ဟားရယ် ပို့ပြီးတော့ အမ်ပန် ထင်းရယ် ဝင်တော့ ဖြစ်နေပါတယ် သူဟာ ကျွန်တော်တို့ 1988년에 ဩဂုတ်လ 26일에 쉐이군 ခင်ဟားနောက်ခံ မို့ လူတုညီလာခံရရနေ စပီနိုင်ငံရေးကို ရှေ့ဝင်နဲ့ ထွက်လာနေ လူတုဘောင်းလုံး ဖြစ်လာခဲ့ပါ အဲ့ချိန်ကစပြီး သူရဲ့ နိုင်ငံရေးလှုပ်ရှားမှုတွေ ကျွန်တော်များကိုကျွန်တော် ARE တိုင်းမကိုးတိုင်းကျွန်တော်များကျွန်တော်လိုက်ပါခဲ့တယ်။မန္တလေးတိုင်းကျွန်တော်ကြောတဲ့အခါမှာကျွန်တော်ဘယ်လိုသိလိုက်လဲဆိုတော့အချိန်တွေကဒေါ်ဆန်းစုကြည်ဟာတနင်္ဂနွေလုံးကိုကျွန်တော်တို့ညီညွတ်မှုဥဆောင်ပေးနိုင်မယ်ဘောင်းတို့ဖြစ်နိုင်မယ်ဆိုတာကျွန်တော်တို့သုံးသပ်နိုင်ရပါတယ်။ဒီနေရာမှာကျွန်တော်ပြောချင်တာသူ့ရဲ့နိုင်ငံရေးကြိုးပမ်းမှုတစ်လျှောက်မှာသူဟာအင်မတန်ကိုခက်ခဲကြမ်းကြမ်းတော့ဖြတ်သန်းခဲ့ရပါတယ်ဒီချိန်ကြီး88ကနေစပြီးတော့ကျွန်တော်1989년ဆောက်ကျွန်တော်တို့ရဲ့ဒီဂျုံဝင်ရေတော်ဝင်ကြီးဟာကျွန်တော်တို့ကအရှင်းကတက်လိုက်ကြမယ်ကျွန်တော်တို့တွားခဲ့ရတယ်ကျွန်တော်တို့ချိန်မုန်းခံရတယ်ကျွန်တော်တို့ချိန်ထိုးဆင်းသွားတယ်အရင်ကကျွန်တော်တို့လူလူကကြောက်တရားတွေပေါ်သွားပြီးတော့ပေါ်ဆန်းစုအင်နာအောင်မကတ်ရဘူးအင်ရှိတော့မဖြတ်ရဘူးအရင်တန်းတန်းတည်းအမောင်မိုင်းဆုံးကြီးရဲ့ဒီနားနဲ့ချီဖြတ်တန်းရတယ်နှင်းနဲ့ချီဖြတ်တန်းရတယ်ကျွန်တော်တို့အဲ့ရတော့ဟိုနေ့တန်းတန်းဖြတ်ပြရတယ်အဲ့လိုဖြတ်တဲ့ညမှာတချို့တော့နေ့တရ450နှစ်တော့ပါသူပြောတယ်သူမပြောတယ်ကျန်တဲ့ခံပြီးတော့ဒီတိုင်ပေါ်ကြီးတစ်ခုလုံးသူမပြောတယ်ကျန်တဲ့အထိကိုတိုက်နေရတယ်စစ်တမောင်းနဲ့ပြောလို့ရှိရင်ဒီခန်းကျွန်တော်တို့ခန္ဓာကြီးတစ်ခုပေါ်မှာကျွန်တော်တဲ့တိုက်ပေါ်ကျန်တဲ့ရဲဘော်တွေအကုန်လုံးရဟာအင်အားချိနေသွားတယ်ကြဆုံးသွားလို့တဦးလေးကိုကျန်နေတဲ့တန်မှုပြောလို့ခံပစ်နေရတဲ့အနေထားတော့ကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ညောင်တို့မှမတော်ဆန်းကိုရင်ဆိုင်ရတာ ड़ी အဖြတ်ခံရတာ ड़ी စာရေးစာဖြတ်ခံရတာ ड़ी ကျွန်တော်ပတိမာဆိုလို့ရှိရင်ကျွန်တော်တို့ကျွန်တော်တို့တော့ကျွန်တော်တို့တဲတော်ဆန်းကြီးကျွန်တော်ကွက်တဲနေအိမ်ကိုရေဖြတ်ပြီးဖြတ်ထားတယ်ကျွန်တော်တို့ရေတောင်တောက်စရာမရှိဘူးမီးမရှိဘူးခေါင်းထဲနေရတယ်အဲ့လောက်ညီလာဖြတ်သွားတယ်ဟုတ်လားအမကျွန်တော်တို့အကုန်လုံးထောင်းလိုက်ရောသွားတယ်မိကုဏတို့ကိုကြီးထောင်းလိုက်ရောသွားတယ်မိုးဒီဆိုတော့တော်ရောက်သွားတဲ့အချိန်မှာတော့ဒေါ်သန်းစုကြည်ကဝိုင်းရမယ်လို့မရှိတော့ဘဲနဲ့ဘူးသူအကျေကျိုးပွားနေတယောက်တည်းကိုတိုင်မြင်မဲ့သူလည်းမရှိတော့ဝိုင်းရမယ်သူလည်းမရှိတော့သူ့နားမှာလည်းအပေါ်လည်းမရှိတော့ဘဲတယောက်ချင်းဖြတ်တန်းရတဲ့နှစ်တွေတော်တော်များပါတယ်အဲ့ဒီမှာကဘာခံမန်းရင်ဟာဘေးကခံမန်းတဲ့အခါမှာကျွန်တော်တို့အားလုံးကမလုပ်နိုင်တော့တဲ့နေသားပြီးကျွန်တော်အကျက်တရောက်သွားတဲ့အချိန်မှာကျွန်တော်တို့ရေတော်ဝင်ကြီးပြီးတော့ပြီးသွားပြီလားကျွန်တော်တို့ရေတော်ဝင်ကြီးပြန်အောင်ရှင်းတန်းထလို့ရတော့မလားမိတီတောင်းတစ်ခုလိုပဲပြေတော့မှပြန်ပေါက်ပွဲပါတော့မှာဆိုတာမျိုးတော့ခံမှန်းတဲ့ဟာဖြစ်လာတယ်။ဒါဖက်ကလည်းတော်တော်အတားအသီးရပါလို့တည်ငြိမ်နေဖြစ်သွားတဲ့အားလို့ရှိရပေါ်ရအားဖြင့်အဲ့တော့ဘောနန်းကြည့်ရအစ်တောင်းဟောကတယောက်တည်းခံပြနေတယ်နှစ်ရက်လာတော့များတယ်။သူ့မှာရှိတဲ့လက်နဲ့ခုခံတိုက်ခိုက်နေတယ်ဗျ။အဲ့တော့ကျွန်တော်ပြောနေတဲ့သဘောကဒီရေတော်ဝန်ကြီးကတိုင်းနာအားလုံးကိုကိုမင်းကိုနိုင်ရောကိုကိုကြီးရောကိုမိုးတီစုံရောတန်ဃာတော်တွေရောဒီဘက်မှာရှိတဲ့လူတွေရောပြည်ထောင်မှာရှိတဲ့လူထောင်ထဲမှာရှိတဲ့
ကျွန်တော်ဒီနေ့ဒီဆက်တဲ့ဆောင်လို့ရတဲ့အခါတိုက်ပွဲဖြစ်ပါဘူးသို့တော့တစ်ခါခါမှာကျွန်တော်တပ်မကောင်းတယောက်ကနေပြီးတော့ရေးပါတယ်ခဏခဏအားလေသူ့ရဲ့ကျွန်တော်ဒီစစ်စင်းရေးပုံမှာသူ့ရဲ့ဥဆောင်နဲ့စစ်တဲ့စစ်စင်းရေးသူ့ရဲ့စံခံမှုပါလေကျွန်တော်ရေးပါပါဒီညမှာတော့သူ့ဒီတယောက်ဖြစ်ထက်တဲ့ခါလာဒီမှာဓမ္မတိရေးကြီးဆုံးဒီမိုဒီတိုက်ပွဲကြီးဗမာပြည်ဒီမိုဒီတို
British Prime Minister Edwin Tatuya Chinima. You want to make a draw easy one. Would you almost have a good song at 12? Nay, the fact that Bisha Suran is sitting in the city in Yama. Would you almost have to draw the woman that I tell you? The woman will take Roman Ashiva. That's an arm, the P. the Ukin, and I'm a decade in the penny. Would you almost have a good in a check the two are, the young penny? I mean, better not to know, don't you know, war. ကျွန်တော်တို့မြန်မာလူတွေရဲ့အယူတကယ်အဆုံးဖြတ်ပြီးမှခလုတ်ကအချမ်းပါဗြိတိသျှဆိုတော့မှာဖြစ်တယ်ကျွန်တော်တို့ဘက်အချမ်းကအင်အားနဲ့တိုက်ရတော့မှန်တယ်တကယ်အဆုံးဖြတ်ပါသူတို့နဲ့ကျွန်တော်နဲ့ပေါင်းမလို့လို့ရှိရင်မြန်မာလူတွေရမှာပေါ့ဒီအချိန်ကြီးကအင်္ဂလန်ကဆစ်ရှုံးသွားတယ်ဆိုပေမဲ့ဂျာဂျီဟိုကျွန်တော်တို့ဆင်ပြီးတော့ကျွေးလာတော့ပါရှိနေတယ်အင်္ဂလိပ်ဆိုတာဆစ်ရှုံး
ကျွန်တော်ကတော့ဘာလို့ပြောလဲဆိုတော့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 ကျွန်တော်ကတော့ဘာလို့ပြောလဲ
ကဘာကမှမများကြီးပါဘိုးကျော်ဆန်းကဗမာတပြည်တွင်းရဲ့တာချမှာဟိုလူရဲ့ကိုယ်စားလက်ဖြစ်နေစီလိုချင်းခံရပြီးတော့သူဘိုးကျော်ဆန်းဥဆောင်နဲ့ကိုယ်စားလက်အဖွဲ့လေးရနေပြီးတော့ဗမာပြည်ကံတော်ဆုံးဖြတ်ဖို့သူဒီတပတ်စပတ်နဲ့ဆုံးဖြတ်ခဲ့ရ။ဗမာပြည်ပြန်ပြီးတော့စဉ်းစားအောင်မယ်လို့မြင်ရအောင်။အဲ့ဒါအရေးချင်တယ်။အဲ့ဘိုးကျော်ဆန်းကစစ်တမ်းကဖြစ်တော်တယ်အောက်ဆန်းအဓိကကျ
the agreement ဒီ ရင်း ဘမတို့တိုင်းဖြစ်တယ်တကယ်တမ်းညာတရားနေဘမတို့တိုင်းပေါ်ပါတာဖြစ်တယ်အဲ့ညာမှာကျွန်တော်တို့သခင်ဘာစီနဲ့ဦးစောနေရဒီချက်ကိုဒီအော်ဆန်းပါမှာပါအချက်ကိုတော်မကြတော့တမန်မပြောခဲ့တဲ့ဘူးသူတို့ကြိုတန်သွားဘုဂျုံအော်ဆန်းအဖွဲ့မှာပါတယ်ကိုယ်တည်းဒီအဲထဲမှာဘုဂျုံအော်ဆန်းကိုတဘုံတို့ကတန်သွားလို့ရှိတယ်အဲဒီလူကဘုဂျုံအော်ဆန်းပေါ်မှာယုံကြည်မှုကြီးလွန်းတာဘုဂျုံအော်ဆန်းဒီဘ
ဒီကြောင့်ပြောလက်ဆင်ပြီးတော့ဘုရုံနဲ့ဝေးသွားပြီးတော့ဘုကျော်အောင်ဆန်းကြောင့်ဘုလိုက်ဖြစ်လာတယ်
အဲ့ညမှာကျွန်တော်ဖြစ်စေကျွန်တော်ပြောတဲ့တဲ့ချက်ကတော့ဆန်းစုကြည်ပြလာရတယ်ပဲဒီကနေ့လက်ဆန္ဒရင်းဆိုင်ကြရပါတော့စုလုပ်နေတဲ့ဒီနိုင်ငံရေးအကြောင်းလဲဟာတော့ဆန်းစုကြည်ဦးဆောင်နေတဲ့ခေါင်းဆောင်တစုဝင်ပြီးတော့ကျွန်တော်တို့ဒီနေ့တစ်ဖက်ကဦးသိန်းနဲ့သမရဆူရနဲ့တွေ့တဲ့အခါမှာဒီကျွန်တော်တို့ကရုပ်ောက်ပေါ်တော့နောက်ထပ်မှဝင်မယ်ရုပ်ောက်ပေါ်တော့နောက်သုံးရလောက်
ဘယ်တော့မှဆာလို့ရောဘယ်တော့မှယူပါဘောကိုရမလဲဘယ်တော့မှစမှဆိုတဲ့ဟာလို့လို့မရဘူးစကမှစတူပြောရတဲ့အခါချင်းလာအခုပြလိုက်ဘူးစတူပြောရတော့နှံ့ကြောရဲ့စကားရမှာပဲဖြစ်နိုင်ကြတရားကလည်းမရှိရဆိုတော့မှာလေလုံးတင်လုံးတိုင်းကတော့ဆိုလို့ရှိရင်လုံးဘူးလုံးရမယ်တရားကတရားကလည်းလုံးတရားမှာလုံးမယ်ဆိုလို့ရှိရင်နိုင်ငံရေးမလုပ်ပါနဲ့လို့တော်သူပြောရတဲ့စကားအမ်တန်ပညာရှိတဲ့စကားဖြစ်တယ်အဲ့တော့
အကျက် တည်းမျိုး ဒီနေ့ ရင်ဆိုင်ပြီးတော့ သူဒီ စစ်တမ်းညနေတာ မဟုတ်ဘူး လက်ရှိ တမောက် အသိစဉ် အစိုးရ ပေးလာတဲ့ နိုင်ငံရေး အခင်းကျင်းဟာ ဒေါ်အောင်ဆန်းစုကြည်နေတဲ့ စစ်တမ်းညနေတာ မဟုတ်ဘူး ဆိုတော့လည်းပဲ လက်ရှိ အခြေအနေက ရွှေ့လို့မရဘူး လုပ်ဖို့လုပ်ရမယ် ဆိုတော့ သူ လုပ်တယ် အဲ့ဒါဆိုတော့ ဒေါ်အောင်ဆန်းစုကြည် လုပ်တဲ့ နိုင်ငံရေးက ဒေါ်လန်းဆိုတဲ့ချက်ကအခုချိန်မှာ ဒီတဲ့မှန်တယ် ဆိုတဲ့ချက်ကြောင့် မရှိနိုင်ပါဘူး အဲ့တော့ ဒေါ်အောင်ဆန်းစုကြည် ကမဟာတော်သန်းစုကြည်ရဲ့တိတ်နိုင်ငံရေးကတမ်းမှုဒီအမ်ဘန်ကြီးတယ်ပြည်စုပန်လာတဲ့အမ်ဘန်ကြီးတယ်လို့မြန်မာနိုင်ငံအနာဂတ်နိုင်ငံရေးမှာတော်သန်းစုကြည်ကအကြီးအကျယ်နဲ့ကြီးကျယ်ဆုံးပုံပုံတယောက်ဖြစ်နေတယ်ဆက်ပြီးတော့ပါဝင်နေတဲ့ဥမဲ့လို့ကျွန်တော်ယုံကြည်တယ်အဲ့နေရာမှာကျွန်တော်ပြောချင်တာကျွန်တော်တို့ပြည်သူလူထုကတော်သန်းစုနန်းနေတဲ့ခြေနန်းမျိုး ကျွန်တော်တို့ကနိုင်ငံရေးအင်အားစုကအကုန်လုံးကအခုအချိန်မှာသူ့အပေါ်မှာနားလည်မှုရှိရှိနဲ့ယုံကြည်မှုရှိရှိနဲ့ကျွန်တော်တို့သူ့နောက်ကနေလိုက်ပါပြီလို့မယ်ဆိုလို့ရှိရင်တစ်ဖက်ကလည်းကျွန်တော်တို့ပေါ်လေးစားမယ်ခံထားမယ်ကျွန်တော်တို့ရဲ့ဒီမိုကရေစီတည်ကြောင်းရေးဖြစ်စဉ်ရတယ်ပို့ပြီးတော့မြန်မာနိုင်ငံရဲ့ဒီမိုကရေစီလှုပ်ရှားမှုဒီတစ်ခုလုံးကိုအဓိကလူပုဂ္ဂိုလ်အားဖြင့် အမတ်တက်ပြဆောင်လာတဲ့လူဖြစ်တယ်ဆိုတဲ့အချက်ကိုလည်းကျွန်တော်ပြည်ပြောချင်တယ်နောက်ချက်ကအခုသွားနေတဲ့ဖြစ်စဉ်ဖြစ်စပါပါတယ်သူဒီအဓိကပုံကိုခင်းဆက်သွားလိုက်ဦးမယ်နောက်သူဒီတေတီတိတိုင်းရင်းတဲ့လူမျိုးအတွက်တိုင်းလာအားလုံးအတွက်ကျွန်တော်ထင်ပါတယ်အသက်ပေးပြီးတော့ဥဆောင်ပါမယ်မဟာဘောင်းတော်ကိုဖြစ်တယ်လို့ကျွန်တော်ခိုင်မာပြောရပါတယ်ဟုတ်ကဲ့ဒါဆိုရင်ဒေါ်သန်းစုကြည်ဖ
တူနေရကျွန်တော်ယုံကြည်ပါပဲကျွန်တော်လည်းဒီလိုပဲသုံးသပ်ပါတယ်အခုချိန်ကကျွန်တော်ရွေးလို့မရဘူးသူ့ဖြတ်ပေးတဲ့ဟာမှာကျွန်တော်ဘက်ချမ်းမရှိသူ့ပေးတဲ့အခင်းချင်းကိုကျွန်တော်လိုက်ရတာဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီဘောဆန်းကြီးကိုကျွန်တော်အပြေဝယုံကြည်တဲ့ယုံကြည်တဲ့လို့ကျွန်တော်ခံမှန်စောက်ပါတယ်ဟုတ်ကဲ့